တကယ်ဒီဟာကိုဝမ်းပန်းသက်သာကြိုဆိုပါတယ်ကျွန်တော်တို့အညာအတွက်အင်အားတစ်ခုဖြစ်ဖို့ညီကိုမိတ်ဖက်ဖြစ်ဖို့ဒါကိုလည်းညွှန်လင့်ပါဒီကိုဆောင်အနေနဲ့ကတကယ်ကိုပဲစနစ်ချတဲ့အနေအထားတစ်ခုဖြစ်အောင်သူကိုဘက်မှာအနည်းကွန်လည်းရထားတယ်ပေါ့နော်ကျွန်တော်တို့အားကိုးတယ်ပေါ့အညာအတွက်ပေါင်းစည်းအင်အားတွေလည်းဖြစ်ချင်းလို့ကျွန်တော်တို့လက်ရှိပြစ်စုံပံနောက်အနာကကြုံတွေ့ရတဲ့အတိုင်းငွေရေးဒုက္ခလူမှုဒုက္ခအဲ့ဒီဒုက္ခတွေကိုကျွန်တော်တို့ရဲအသူရင်ဆိုင်ပြီးတော့ရက်တီကာကွယ်ကြဖို့တောင်းလန်ကြဖို့ကျွန်တော်အနေနဲ့အားကိုးညွှန်လင့်ပါကျွန်တော်တို့နှစ်ယောက်ရဲ့လုံဆောင်နိုင်စွမ်းနဲ့ဒီအညာရဲ့ဒေါ်လာရေးကိုတည်ဆောင်နိုင်စွမ်းနေဖြစ်သွားမှာပဲပေါင်းစည်းလိုက်ရင်တော့အဲ့ဒီအနေအထားမှာအင်အားချစ်ချစ်လေးလေးနဲ့ဒီဖန်ဒီကွန်ရထားတဲ့ကိုညီကိုကကိုနားမှာနေပြီးတွဲလုံမယ်ဆိုရင်ဝမ်းမြောက်ဝမ်းသာကြိုဆိုရမှာအလုံးပဲမင်္ဂလာပါဒီကနေ့မှာတော့အညာဒေတာကိုလာမည်မောင်ဆောင်ခါကိုကြိုဆိုကြောင်းဘုန်းကားဘက်ကတင်ပြလာသည့်ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ရှမ်းမြောက်ကွင်မှာစစ်စင်ရေးအရှိန်လျှော့ကျသွားသဖြင့်ရှမ်းမြောက်ပိုင်းမှာစစ်ရေးအခြေချလှုပ်ဆောင်နေသောဗမာလူမျိုးရေးတပ်မတော် BPAA အနေနဲ့အညာတကိုအခြေချပြီးစစ်စင်ရေးဖော်ဆောင်တော့မည်ဖြစ်ကြောင်းနဲ့ဗမာပြည်လူမျိုးရေးတမတော် BPAA အနေနဲ့ NUG ရဲ့လက်အောက်ခံမဟုတ်ကြောင်းမှာအတီလင်းပြောလိုက်တာပါအဆိုပါပြောဆိုချက်နဲ့ပတ်သက်ပြီး NUG ထောက်ခံသူဦးမျိုးရဲ့နိုင်သိမ်းအပါအဝင် NUG တရင်အချို့ကပါမောင်ဆောင်ခ BPAA အညာလာရင်ကြိုးဆိုကြောင်းတို့ပေမဲ့ NUG COC အောက်မှာဝင်ရမည်ဖြစ်ကြောင်းဖိအားပေးနေသည့်အတွက်မောင်ဆောင်ခကိုယခုလိုဖိအားပေးနေသည့်အပေါင်းမောင်ဆောင်ခအညာလာပါနဲ့လို့ပြောတာထက်တောင်းမှုဆိုးနေကြောင်းဝေဖန်မှုတွေဖြစ်နေတာပါဒီနေ့မှာတော့မောင်ဆောင်ခအညာလာပါကကြိုးဆိုလက်ခံကြောင်းဘိုးနဂါဘက်ကဖွင့်ပြောလာပြီးအညာဒေတာအတွက်အားတက်ဖြစ်စေတယ်လို့ဆိုသွားပါတယ်မင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါကိုသတင်းနိုင်ဟုတ်ကဲ့ဘိုးနဂါအခုမောင်ဆောင်ခဦးဆောင်တဲ့ BBL ပေါ့နော်ဗမာတည်သူလူမျိုးရေးတပ်တော်ကအခုအညာဒေတာမှာလာပြီးရစီးဆောင်ရွက်မှုတွေလုပ်တော့မယ်လို့မောင်ဆောင်ခကိုလည်းကြေညာထားပြီးဖြစ်ပြီးဆိုတော့ဘိုးနဂါကလည်းအညာဒေတာမှာအခြေခံနေတာဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဗောနော်ဘုန်းကားအနေနဲ့ဟိုဘလို့အမြင်ရှိတယ်ဘလို့သဘောထားရှိတယ်ဆိုအရင်ဆုံးသိလို့ပါလေဗျာဟုတ်ကဲ့အဲဒီသတင်းကတော့ကျွန်တော်တို့ဝမ်းသာစရာပေါ့အညာမှာလိုအပ်ချက်တွေအများကြီးရှိနေတဲ့အချိန်အင်အားတစ်ခုတိုးတယ်လို့ကျွန်တော်တို့မျှော်လင့်ရတာပဲဒီမှာရောက်လာတဲ့အချိန်မှာကျွန်တော်တို့ဒီအားလုံးကအညာဒေတာအတွက်ပေါင်းစည်းစူးစမ်းနိုင်ဖို့လဲမျှော်လင့်ပါတယ်အဒီပေါ်မှာတော့ကျွန်တော်တို့ဒီအားကိုးတစ်ခုဖြစ်လာမယ်လို့ကျွန်တော်သဘောကမြင်ပါတယ်ဟုတ်ကဲ့အဲ့တော့ဒီကောင်ကတော့မောင်ဆောင်ခရလည်းအညာဒေတာလေဒီလိုလေဒီမှာတော်လိုင်းစားတဲ့ခါမှာတုံးတဲ့ကြော်ပေါ့နော်တော်လိုင်းတက်တန်းတစ်ချောင်းမှာဘုန်းကားနဲ့မောင်ဆောင်ကားလုံးနဲ့ခုနလိုပေါ့နော်ဟိုတပ်ပေါင်းစုရေးရပဲဖြစ်ဖြစ်တခြားနိုင်ငံရေးစီးရေးပဲဖြစ်ဖြစ်အဲ့လိုမျိုးမဟာမိတ်ဆက်ဆံမှုမျိုးရောရှိခဲ့ဘူးလားဗျဟုတ်ကဲ့ကျွန်တော်ဒီ BNRA လို့ကြီးညာပြီးတဲ့နောက်မှာတော့ကျွန်တော်တို့ဒီကိုဆောင်ခားနဲ့ကျွန်တော်ရဲ့နောက် WDF ကပုံမြတ်သူရဲ့ပေါ့နော်ကျွန်တော်တို့တပ်ပေါင်းစုကိစ္စဆွေးနွေးပြစ်ပါတယ်အဲ့လိုတပ်ပေါင်းစုကိစ္စတွေဆွေးနွေးပြစ်နေတဲ့အချိန်ပေါ့နော် BNRA တူတောင်ပြီးတဲ့အချိန်မှာတစ်ဖက်မှာလည်းကျွန်တော်တို့ကနိုင်ငံရေး PR တွေအရန်ကြုံရတဲ့အချိန်ပေါ့နော်နိုင်ငံရေး PR တွေအရန်ကြုံရတဲ့အချိန်ပြိပခတွေကိုတိတ်တိုက်ကြီးကိုပဲတို့နေရတဲ့အချိန်လို့ဖြစ်နေတဲ့အခါကျတော့အတို့အနေနဲ့လည်းနည်းနည်းခက်ခဲလေးတွေ PR လေးတွေရှိတဲ့ပုံရပါတယ်ကျွန်တော်တို့အဲ့ဒီတပ်ပေါင်းစုကိစ္စကမအောင်မြင်ခဲ့ဘူးပေါ့နော်အလုပ်မဖြစ်ခဲ့ဘူးအဲ့တုန်းကတော့ကျွန်တော်တို့ညီကိုတွေစကားပြောပြခဲ့ပူပါတယ်ဒါပေမဲ့ဒါတွေကဘယ်လိုမျိုး PR တွေကနေသူလည်းလွတ်မြောက်လာတဲ့အချိန်ဆိုရင်တော့အညာမှလည်းရောက်လာတဲ့ဆိုတဲ့အချိန်ကြရင်တော့ကျွန်တော်တို့ညီကိုတွေလက်သွဲအလုပ်ဖြစ်လိမ့်မယ်ထင်ပါတယ်ကျွန်တော်အနေနဲ့လည်းမျှော်လင့်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကြတော့အညာမှာဟိုအစကတည်းကတိဆောင်ရေးကိစ္စတွေကိုဇောင်းပေးပြီးတော့မလုပ်နိုင်ဘူးတက်တိဆောင်ရေးကအားနည်းချက်တွေအများကြီးရှိတယ်အဲ့လိုချိန်မှာဒီကိုဆောင်အနေနဲ့ကတကယ့်ကိုပဲစနစ်ချတဲ့အနေအထားတစ်ခုဖြစ်အောင်သူကိုဘက်မှာအနိကွန်လည်းရထားတယ်ပေါ့နော်အနိကွန်လည်းရထားတဲ့အခါကျတော့ကျွန်တော်တို့အားကိုးတယ်ပေါ့အညာအတွက်ပေါင်းစည်းအင်အားတွေလည်းဖြစ်ချင်းလို့ကျွန်တော်တို့ဟိုစကားပြောခဲ့ကြတယ်ဒါပေမဲ့နိုင်ငံရေးဖီအားတွေကြောင့်ကျွန်တော်တို့မအောင်မြင်ခဲ့ဘူးပေါ့ဒါပေမဲ့ကျွန်တော်ဒီမှာအညာရောက်လာတဲ့အချိန်တော့ဒါညီကိုတွေလက်တွဲပြီးတော့လုပ်ဖို့အချိန်ကြီးကောင်းနေခြေကောင်းစီလာနိုင်ပါတယ်ဟုတ်ပြီအဲ့တော့ဘုန်းကားအနေနဲ့ရင်တော့မောင်ဆောင်ခါနဲ့ခုနအမားမိတ်အတွက်စကားပြောတာနိုင်ငံရေးစီးရေးအတွက်စကားပြောတာရှိခဲ့ဘူးလေဆိုတော့အခုမောင်ဆောင်ခါကသူဒီကိုလာမလို့ကြင်ညာပြီးရနောက်ပိုင်းမှာဘုန်းကားအနေနဲ့ဟိုစကားပြောပြီးပြီလားဗျအဲဟုတ်ကဲ့ဒီဒီကြားမှာတော့သူတို့ရဲ့နိုင်ငံရေးမှုတွေဒီဘက်ရောက်တယ်လို့ပြောတယ်ကျွန်တော်တို့ကလည်းပြောခဲ့သလိုပါပဲကျွန်တော်မှနိုင်ငံရေးဖီအားတွေကတမျိုးဒီစစ်စင်ရေးကိစ္စနဲ့ပြင်တခြားအလုပ်လေးတွေကတမျိုးပေါ့နော်ဒီကြားထဲမှာကျွန်တော်တို့လည်းရောက်ရခံနေရတဲ့အနေအထားပေါ့နော်အဲ့ဒီသူတို့နိုင်ငံရေးမှုတွေကတော့အဲ့ဒီချိန်ကကျွန်တော်တို့ဒီရောက်မလာဖြစ်ခဲ့ဘူးပေါ့နော်အခုကတော့ဒီဘက်ရောက်လာမယ်ဆိုတာကြားလို့ကျွန်တော်အနေနဲ့လန့်ပြီးတော့ဒီကိုဆောင်ကိုနှုတ်ဆက်ရင်းနဲ့ဒီဘက်မှာလက်သွဲလုံနိုင်တာလေးတွေလောက်ကြမယ်ကိုနိုင်တာလည်းကျွန်တော်ပူမယ်ဆိုတဲ့အကြောင်းနဲ့ပြီးတော့ဒီကိုဆောင်အနေနဲ့ဒီဘက်မှာလာတဲ့အချိန်ကြလို့ရှိရင်ပေါ့ကျွန်တော်တို့ကြားမှာအဆင်ပြေမဲ့ပုံစံလေးတွေဒါတကယ်ပြောပြပါမယ်။ဒါပေမဲ့ဒါကတော့ဒီတကယ်ရောက်လာတဲ့အချိန်တည်းကျွန်တော်တို့ပို့ပြီးတော့သိရမှာပေါ့နော်ပို့ပြီးတော့နိုင်ငံမှာစကားပြောရမှာပေါ့အခုအနေထားတော့အရန်ကြီးခြေထဲဝင်ဝင်ပြောရတာမျိုးတော့မဟုတ်သေးဘူးပေါ့ကျွန်တော်တို့အနေနဲ့ဒီမှာရောက်လာတဲ့အချိန်မှာဆိုတဲ့အကြောင်းလုံနိုင်တာလေအတူပေါင်းလောက်ကြမယ်ဆိုတဲ့အကြောင်းလောက်ပဲဒါလောက်ပဲပေါ့စကားစမိလောက်ပဲပြောပြပါသေးတယ်ဟ
Hobi, ada, tegal lo AR sound dia, buna kasih dia guna bama, uce cah uce ni mesti lama, mungkin macam ka request lo lama soye, buna kah ni dia sendiri ni lah, alu mesti soye, bapa belum mesti ni pernah. Aku amya wan dah boleh, papi lo lezat jenok, madu le uce ni dia sih, jenok anya ajang u bodi le, anya alu tu ye, di kakek di doka le, anya alu tu ni bo mobil ada tarik jabi dapat de, hari ni jenok luar di dalam ye mah, seni jah le AR lah, jinim ya ni lebo, no, jilid de ni ta macam lo. เรียนนี้ไม่ใช่เอเรียนนี่ทำมาเอ้าจริงๆเลยเนี่ยที่พันธุ์ที่คนยากทำอะไรก็หนีกูว่ากูน้ำมันนี่ไปด้วยลงไม่สวยอ่ะวันนี้วันละจุดๆยามาบอกยาตาแต่แกจันโอ้เนี่ยเอาอย่างลูกสาวนายสาวเนี่ยที่อันนี้ยาตัวนั้นเหี้ยกูแต่สาวนายสาวนี่พิจารณาแบบบางสิ่งอะไรเนาะเออน้องแท้ปุ่มเลยเนี่ยตะคุ้มไม่รู้ได้หรอโอ้มาสาวข้ากูที่แบบกูเสียยาเชี่ยช้าไม่รู้จริงยามีน้องไปมาตุน้องแท้ปุ่มสกุลแทบจริงยาเลยเออหรอตุ้ดีอ่ะโมดีเ
ကြီးဦးရင်မုံနဲ့ပုံလေးတွဲပြီးတော့ပါနော်ဆိုတော့ဟိုမော်စောက်ကအနေထား NUG MOD နဲ့အဆင်ပြေတယ်အဲ့တော့ဘူနကားအနေနဲ့ကအခု NUG MOD နဲ့ကဟိုတစုံတရာပြစ်ပကဖြစ်နေတာပေါ့နော်ဆက်ဆံရေးလည်းမရှိဘူးပြဿနာဟိုတလောကလည်းလူဖမ်းနိုင်ပါရှိတယ်အဲ့ဒီအနေထားမှာဒီမော်စောက်ကရောက်လာရင်မော်စောက်ကဘူနကားနဲ့ NUG ကြပါသုံးလုံးကြမှာကြားနေပြီးတော့ဟိုဝင်ပြီးတော့ပေါ့နော်ဟိုစစ်ဆန်ညှိနှိုင်းပေးတဲ့အနေထားမျိုးဖြစ်လာနိုင်ပုံမျောလင့်လာအဲ့ဒါကတော့ဘောဆောင်ခရဲ့ဒီမှာဒီကြကမှသူ့ဘာသာသူရွေးချယ်ဆုံးဖြတ်ပါလိမ့်မယ်ကျွန်တော်တို့ ਨੇ ရခံပြီးတော့ဘောဆင်းညှိနှိုင်းနိုင်မယ်အချိန်ဒီလဲဖြစ်ကောင်းဖြစ်လာနိုင်မယ်သို့မဟုတ်ပြိပခတွေကိုရှောင်ပြီးတော့ပါပါနတ်နတ်နဲ့ MOD နဲ့ဘုဒ္ဓရည်တည်တာမျိုးလဲဖြစ်ကောင်းဖြစ်နိုင်လိမ့်မယ်ဘာပဲဖြစ်ဖြစ်အညာအတွက်အင်အားဖြစ်မယ်ဆိုရင်ကျွန်တော်တို့ကတော့ညီကျင်တတ်ပါတယ်ကျွန်တော်တို့အနေနဲ့ကြတော့ဒီပြိပခတွေကမရှောင်နိုင်ဘူးမရှောင်နိုင်ရခြင်းအကြောင်းတရားကကျွန်တော်ကကြတော့ဒီပြည်သူနဲ့ဒီမြေပြင်မှာဖတ်ပြီးတော့ပေါက်ပွားလာတဲ့ဒေါ်လာရေးဖြစ်တယ်ဒီပြည်သူကကျွန်တော်ကိုရိတ်ခါပေးတယ်ပြမကပေးတဲ့ငွေကြေးနဲ့လက်နက်ခဲယံကိုဖန်တီးရကျွန်တော်ကိုနေတရားတွေပေးကြတယ်အဲ့ဒီမှာဒေါ်လာရေးထဲမှာဖြစ်လာတဲ့ဒုက္ခတွေရှိတယ်မနေ့ကစစ်စေးတာဝန်ခံတွေကနေတဆင့်အမေသားစုတစုရောက်လာတယ်ဦးလေးရဲ့အမေရဲ့ကိုဝန်တယ်မင်းကလေးတယောက်ရဲ့ဖြစ်စဉ်ကဘာလဲဆိုတော့သူ့ယောက်ျားနဲ့နောက်ထပ်လူတယောက်အသက်ခံလိုက်ရတယ်ပေါ့နော်အသက်ခံလိုက်ရတဲ့ကိစ္စပေါ့နောက်ထပ်လည်းအဲ့ဒီမှာအိုင်ဟိုတယောက်ကနေပြီးတော့သူ့ဦးလေးကြီးကိုပုံဆက်တယ်မဲသူမဘယ်မှာနေရတော့ပေါ့နော်ဘောကောင်းမောနေဖို့ပေါ့အာသူ့ကိုကိုဝန်နဲ့ဆိုပြီးတော့သူတို့ဟိုလွတ်ပေးထားတာပေါ့အခုသူကဘယ်မှာလဲပေါ့နော်အဲ့လိုတွေမင်းများနေတော့သူကြောက်ပြီးတော့ဒီဘက်ကိုလာပြီးတော့ခလုံးကွန်းလာတောင်းတယ်သူအနေနဲ့ပေါ့နော်တကူရီလာပြီးတောင်းတာအဲ့ဒီရွာကပါကျွန်တော်တို့ကိုဒီချက်ပြီးတော့လာပြီးတော့တောင်းတာက PNR အနေနဲ့တက်စိတ်နှစ်စိတ်လောက်လာချထားပေးပါကျွန်တော်တို့မနေရတော့ဘူးဟိုကြောက်လာပြီပေါ့နော်အဲ့လိုတွေရှိတော့တက်စိတ်နှစ်စိတ်ကျွန်တော်တို့သွားချပေးရတယ်အဖြစ်ပုံကလည်းဒီဆက်ဆက်တာကျွန်တော်တို့ဒီ PNR မဖွက်ခင်လေးမှာကျွန်တော်ပြောပြပါတယ်ကျွန်တော်တို့ data မှာဒီဖုန်းကိုတဲ့အမှုကိုဒီဈေးရမှာတနန်းကျိုးနဲ့ level ကိုပတ်ပြီးတော့ရိုက်တက်လိုက်တယ်လူတက်မှုလေလူနှစ်ယောက်ရိုက်တက်တယ်တယောက်ကခေါ်သွားတယ်အဲ့ခေါ်သွားတဲ့တရားကိုကျွန်တော်ပြန်လှန့်ဆက်သွယ်ပြီးတော့မိဘစီပြန်အပ်ပေးဖို့ကျွန်တော်တို့အသေးအတန်ပြောဆိုပြီးတော့ကျွန်တော်ဝင်ပါပေးထားရတယ်။အဲ့ဒီလူတက်မှုမှာမျက်မြင်သက်တွေနှစ်ဦးအသက်ခံလိုက်ရတယ်။မျက်မြင်သက်တွေနှစ်ဦးအသက်ခံလိုက်ရတယ်ပြီးတော့အဲ့ဒီအုပ်စုတွေကအဲ့ဒီရွာဘေးမှာတရစ်တီတီလုံနေကြတဲ့အခါကျတော့ရွာကကြောက်လန့်ပြီးတော့ကျွန်တော်တို့ဒီတက်စိတ်ကိုဒီကိစ္စတွေကိုကျွန်တော်မျက်နှာလွှဲထားမယ်ဗျာကျွန်တော်လုံးစရာရှိတာပဲလုံမယ်ဆိုရင်လည်းလုံလို့ရတာပဲကျွန်တော်တို့မှုမှာဒီဒေါ်လာရေးကာလအတော့မှာလည်းမြေတိအဖွဲ့စည်းရဲ့ဒုက္ခပေးမှုကိုမဆိုကျွန်တော်တို့ပြည်သူရှေ့ရာရပ်တည်မယ်ဆိုတဲ့နိုင်ငံရေးမှုကလည်းပါပြီးသားပဲတကယ်လဲကျွန်တော်တို့ကပြည်သူ့အကျိုးစီးပွားအတွက်တိုက်ပွဲဝင်တာဖြစ်တဲ့အတွက်တချို့ကိစ္စတွေမှာနိုင်ငံရေးအမြင်ပိုကျဲတဲ့လူကတော့ဒါတွေကမိထားရမယ့်အရာတွေလို့ပြောကောင်းပြောလိမ့်မယ်ကျွန်တော်အနေနဲ့ကလုံးဝကိုရှောင်မရတော့ညနေချင်းတိုင်းလာပြီးတော့တောင်းဆိုကြတာဒီရွာလုံးကျွတ်နေပါတယ်ပေါ့နော်သို့သောကလည်းဒီလိုင်းပေါ်မှာတတိထားမိလိုက်မှာပါကြေးရွာနှစ်ရွာကအာကျွန်တော်ကိုမဖြစ်မနေလာပြီးတော့အဲ့လိုကူညီပေးဖို့စားတွေတင်စားတွေတင်ပြီးတော့သူတို့ရွာတွေကိုတက်ဖွဲ့ချပေးဖို့တောင်းဆိုလို့အဲ့ဒါကလည်းဒီလူသားမှုဖြစ်စဉ်ကနေပြီးတော့ပေါ့နော်ကျွန်တော်တို့အဲ့လိုသွားလုပ်ပေးရတာရှိတယ်ဆိုတော့ပြောချင်တာကအဲ့လိုပရိပခတွေကိုကျွန်တော်ကရှောင်လို့မရဘူးချောင်လို့မရတဲ့အနေအထားမှာကျွန်တော်ကတော့ချောင်လို့ရသလောက်တော့ချောင်မယ်ပေါ့မရတဲ့ဟာကိုကျွန်တော်ပြည်သူလူထုအတွက်ကျွန်တော်လုံးစရာရှိတာလုံးပါပဲကျွန်တော်ရက်တည်ရေးထက်ကျွန်တော်အမှန်တရားကိုကျွန်တော်ပို့ဦးစားပေးမယ်အဲ့ဒီခါမှာပြိပခကိုချောင်လို့တဲ့လူတွေအတွက်ကတော့ချောင်ရမယ်လို့ယူဆထားတဲ့ဒီသူတွေအတွက်ကတော့ဒါကနည်းနည်းဟိုစိတ်ရှုပ်ထွေးစရာဖြစ်နေမယ်အဲ့ဒါကိုလည်းကျွန်တော်အနေနဲ့တော့နားလည်ပေးနိုင်ပါတယ်ကျွန်တော်တို့ကတော့ဟိုကိုညီကိုအင်အားတွေဖြစ်နေပဲဒါမျောလင့်ကြိုးစားပါတယ်ဘယ်လိုပဲရက်တည်ကျွန်တော်တို့ကပြန်ပတ်ဖြစ်မနေဘူးပါโอเคအဲ့တော့ BBLA အညာဘက်ဒေတာရောက်မယ်ဆိုတော့ तू อ่ะသူ့ရဲ့ဟိုတက်ဖွဲ့သူ့ရဲ့နာမည်သူ့ရဲ့ဟိုအဖွဲ့စည်းနေနဲ့ရောက်လာမှာဆိုတော့နောက်ထပ်အဖွဲ့စည်းတစ်ခုတိုးมาပေါ့เนาะဆိုတော့ဒါနဲ့ပတ်သက်ရင်ဟိုအားလုံးอ่ะဟိုတုံးသက်ဝေဖန်မှုတွေလည်းအမျိုးမျိုးရှိကြတာပေါ့အဲ့တော့ဒီဝိုင်းနိုင်ငံရေးခက်ဦးတန်းစိုးနိုင်ရဲ့တုံးသက်ချက်ကတော့ဟိုလောလောဆယ်မှာနိုင်ငံရေးอ่ะတပ်ပေါင်းစုဆိုတာမဖြစ်နိုင်တဲ့အနေအထားဖြစ်တဲ့အခါမှာအခုလိုမျိုး BBLA ရောက်လာတဲ့အခါမှာအညာဒေတာမှာစစ်ရေးအရစုဖွဲ့ပြီးမဟာမိတ်ဖွဲ့ပြီးတော့အတူတူဟိုတိုက်ပွဲဝင်ကြဖို့ပေါ့เนาะ
โอ้ดูก็ได้เชื่อกันซะดูดูเชื่อเปล่าซะดูดูแล้วแต่ไหนพิเศษไอ้ที่เราสุขภาพมือมันพิมพ์มันเลยโลโก้ดูแจ่มพิวอะไรไอ้ทำมาเชื่อเสร็จตัวเราอย่าไม่รู้ดูก็เปลี่ยนเลยก็โก้พ่อเนี่ยโก้ที่ได้มาตีดันสิตัวนี้เนาะแล้วมันพิพูดดูแจ่มพิวตัวอะไรสิบาร์ไอ้ที่บอกว่าปูนกันนี่เนี่ยเป็นลมเย็นเลยไอ้ที่เปลี่ยนเชื่อในเดียวเปลี่ยนลายในมือมีอะไรนะอ๋อไอ้ที่เชื่อในเดียวเราตะเกียร์รู้ได้เชื่อในเดียวเปลี่ย
Welcome ပေါ့နော် Welcome နေပုံကားနေပုံတိအင်ရှင်ဆိုတော့ဒီနေ့ပြောလို့လည်းနောက်ဆုံးနေနဲ့ပြောပြရအောင်ဟုတ်ကဲ့အာကျွန်တော်တို့အနေနဲ့တော့ရှင်းပါပြောခဲ့တဲ့အတိုင်းပါပဲတကယ်ဒီဟာကိုဝမ်ပန်းတတာကြိုးစားပါတယ်ကျွန်တော်တို့အညာအတွက်အာအင်အားတစ်ခုဖြစ်ဖို့ညီကိုမိတ်ဖက်ဖြစ်ဖို့အာဒါကိုလည်းညှော်လင့်ပါပို့ဆောင်အနေနဲ့လည်းအညာလူလူတွေအတွက်အညာလူလူရဲ့ခက်ခဲဒုက္ခတွေနော်ညာလူလူလက်ရှိပြစ်ဆုံးပန်းနော်အနာဂတ်ကြုံတွေ့ရလတဲ့တော့နိုင်ငံရေးဒုက္ခလူမှုဒုက္ခအဲ့ဒီဒုက္ခတွေကိုကျွန်တော်တို့ရေရင်အသူရင်ဆိုင်ပြီးတော့ရည်ရည်ကာကွယ်ကြဖို့ဟုတ်လားကြပါ့ကျွန်တော်အနေနဲ့အားကိုပြောလင့်ပါကျွန်တော်တို့အတူတူတွဲလောက်ကြမယ်ကျွန်တော်ကအိမ်ရှင်လိုဖြစ်နေတဲ့အားကြတော့ကျွန်တော်အနေနဲ့လည်းကျွန်တော်ကုညီနိုင်တာတွေကိုအပြည့်အဝကုညီဖို့အရန်တင်ပါပဲစစောကအတိပြတွင်းနိုင်မေးသလိုပေါ့နော်နေရာပဲဖြစ်ဖြစ်ပေါ့အခြားဘာတိလို့တဲ့အကြောင်းအရာတွေလေ့လာလို့တဲ့အကြောင်းအရာတွေပဲဖြစ်ဖြစ်ဒါကျွန်တော်အနေနဲ့ကအရန်တင်စစောကုညီပေးနိုင်ဖို့ရှိပါတယ်တူတူတွဲလုံနိုင်ဖို့လည်းပြောလင့်ပါတယ်လို့ဒါလေးပဲပြောချင်တာဟုတ်ကဲ့အဲ့တော့ကျွန်တော်အင်တာဗျူးကတစ်ဆင့်တော့ welcome ပေါ့နော် BNN အနေနဲ့ BBL ကိုကြိုဆိုတယ်ပေါ့နော်အခုကိုနကပြောတယ်တရားဝင်အဖွဲ့အစည်းအနေနဲ့ဟိုစာထုတ်ပြီးကြိုဆိုမှုအနေထားရောရှိလားဗျဟုတ်ကဲ့အဲ့ဒါရှိပါတယ်ကျွန်တော်တို့ဒီနိုင်ငံရေးအဖွဲ့ထဲမှာလည်းကျွန်တော်တို့ဆွေးနွေးထားပြီးတာအဲ့ဒီကိုဆောင်တို့ဒီကြေညာတဲ့အဲ့ဒီ post ကိုတွေ့ကြတဲ့အချက်ချင်းပါပဲဒါပေမဲ့အဲ့ဒီစာလေးတွေတော့ဒီလူရင်းမှုနဲ့နိုင်ငံရေးအဖွဲ့တို့ပါရေးနေကြတာရှိတယ်ပေါ့နော်အဲ့ဒါလေးကဒီအပိုင်းတော့ public မှာချပြီးတော့လူတွေကိုအတိပေးတို့ကိုဆောင်တို့အဖွဲ့ကိုဒါတိုက်ရိုက်အတိပေးပြီးတော့ကြိုဆိုတဲ့